ကျွန်မအများအားပြောပါတယ်ကလေးကိုအော်ရာငေါက်တာဒီကလေးကို branding လုပ်တဲ့နေရာမှာအမတန်မှမှားပါတယ်အော်ရာငေါက်တာဒီဘာမှကလေးကိုဆွဆုံးမရမရောက်ပါဘူးအော်လိုက်တာဥမာကလေးတယောက်ကိုအော်ကြည့်လေဘာရမှာလဲသူနော်ကလေးတယောက်ကိုအော်လို့ရှိရင်ဘာမှမရဘူးသူ့ကိုဆုံဆုံးမရဘာမှမရောက်ပါဘူးအော်လိုက်တဲ့အတွက်ကြောင့်နော်အဟံတားဖြစ်လာဆိုဖြစ်ပါတယ်ကလေးကိုအော်လိုက်တယ်ငေါက်လိုက်တယ်ဆိုတာသူဘာမှမရဘူးဆိုတာတော့ဟိုကောင်းတာလည်းမရဘူးဆိုးတာလည်းမရဘူးဆိုတဲ့သဘောပေါ့ဒါပေမဲ့minus ပြန်ဖြစ်ပါတယ်ဆိုးတဲ့ဘက်ကိုပုံရောက်ပါတယ်ကလေးကိုအော်လိုက်တယ်ငေါက်လိုက်တယ်ဆိုတဲ့အတွက်ကြောင့်ကလေးဒီပို့ပြီးတော့ဟိုမမေကိုမုန်းသွားနိုင်ပါတယ်နော်မမေဒီသားသမီးမုန်းတာကိုခံကျင်သလားမခံကျင်ဘူးဆိုရင်မအော်ပါနဲ့မငေါက်ပါနဲ့အထူးသဖြင့်မရိုက်ပါနဲ့ပေါ့နော်ဆိုတော့ဒီမှာကတော့ तू ကကလေးထင်းကိုကိုရီးယားနဲ့အလုပ်များတဲ့အခါမှာစိတ်မရှိလို့ကလေးကိုအော်မိတယ်ငေါက်မိတယ်ကျမတို့ဒီ communication ပေါ့နော်ကလေးတွေနဲ့communicate လုပ်တဲ့အခါမှာကလေးတွေเนี่ยပြောဆိုဆက်ဆံတဲ့အခါမှာဘယ်လိုဆက်ဆံရမလဲဆိုတာကျမတို့ပြောပြဘူးပါလေဘယ်လိုဆက်ဆံရမလဲဆိုရင်ကိုစိတ်ဆိုးနေတယ်ကိုဒေါသဖြစ်နေတယ်ဆိုရင်ကလေးเนี่ยလုံးဝစကားမပြောပါနဲ့เนาะတကယ်လို့ကိုမပြောရင်မဖြစ်တော့ဘူးပြောကိုပြောရမယ်ရေးနှစ်ခွက်သုံးခွက်တောက်ပြီးတော့မှပဲကလေးเนี่ยစကားပြောပါဒီစိတ်တုန်နေတဲ့ဟာလေးပျောက်သွားမှကလေးเนี่ยစကားပြောပါကလေးเนี่ยစကားပြောတာဆိုရင်လေကလေးကိုစိတ်ဝင်စားစွာเนาะကလေးကိုမျက်နှာချင်းဆိုင်ပြီးတော့မျက်လုံးချင်းစုံပြီးတော့မှတာမမေးလို့ခေါ်လိုက်ကြတယ်ကိုယ်စိတ်ကြိုက်ပါလေလို့အဲ့လိုမအော်ပါဘူးလက်ကြည့်လိုက်မယ်တာပြောမမေးဘူးအတန်ရောเนาะကလေးကိုစိတ်ဝင်စားစွာနဲ့သူမေးတဲ့ဟာကိုကျွန်မတို့ပြောပါမယ်ကလေးကိုအော်ရင်ငေါက်တယ်ဆိုတာကတော့ဘယ်လို့မှအဆင်မပြေပါဘူးကလေးကကိုယ်ကိုမုန်းသွားပါတယ်မုန်းသွားနိုင်တယ်ပေါ့နော်မုန်းသွားနိုင်ပါတယ်ဆိုတော့တာသမီးမုန်းတာကိုမမေမေဖေဖေပြမမခံချင်ပါဘူးတာသမီးချစ်တာပဲခံချင်ပါလေခလေးတွေကလည်းမမေဖေဖေတို့အော်တာကိုသူတို့မခံချင်ပါဘူးမမေဖေဖေတို့ဒီကျင်ကျင်နန်းနန်းရွရွရရနဲ့နွေးနွေးထွေးထွေးပြောဆိုဆက်ဆံတာကိုပဲသူတို့ခံချင်ပါလေရှင်Sifam, caring for well-being.